မြန်မာနိုင်ငံသူနိုင်ငံသားများကိုယ်စိတ်နှပါဘေးကင်းလုံခြုံကြပါစေလို့ PVTV အဖွဲ့သားများကဆုတောင်းလိုက်ရပါတယ်။ဒီကနေ့ PVTV ရဲ့သတင်းစီစဉ်များကိုစတင်ကြီးညာပါတော့မယ်ခင်ဗျာ။ကျွန်တော်ຫນွေဦးလွင်ပါ။အခုပထမဆုံးအနေနဲ့ Radio NUG အစီအစဉ်ကိုဒီမနက်ကစတင်ပြီးပြန်လည်ဆန်းသက်ထုတ်လွှင့်နေပြီဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။စံသက်ထုတ်လွှင့်ရမှာပုံမကောင်းမွန်တဲ့ပြင်ဆင်မှုတွေပြုလုပ်နိုင်မှုခိတရန်နာထားတဲ့ Radio NUG အစီအစဉ်တွေကိုဒီမနက်မှာပဲပြန်လည်စတင်ထုတ်လွှင့်နေပြီဖြစ်ပါတယ်။ဒီနေ့ကစပြီးတော့မနက်၈နာရီနဲ့ည၈နာရီတွေမှာလိုင်းဒိုမီတာ16 MHz 11.81 တွေကနေ Radio NUG ကထုတ်လွှင့်တဲ့အစီအစဉ်တွေကိုလေလိုင်းမှာတိုက်ရိုက်ဖမ်းယူနားဆင်နိုင်ပြီဖြစ်ပြီးထုတ်လွှင့်ချိန်ကိုမိနစ်30စာသတ်မှတ်ထားပါတယ်။တနေ့မှာ2ချိန်ရွယ်ထားတယ်လို့လည်းသိရပါတယ်။မိဘပြည်သူများအနေနဲ့ဒေတာအလိုက်ဖမ်းယူရရှိမှုအခြေအနေတွေကို Radio NUG Facebook Page ဖြစ်တဲ့ facebook.com/radio_ng ကို message ကနေဆက်သွယ်ပြီးကူညီပေးနိုင်ကြဖို့အတွက်လဲ Radio NUG အဖွဲ့သားတွေကမေတ္တာရက်ခံထားပါတယ်။ Radio NUG အစီအစဉ်ကိုဩဂုတ်လ20ရက်နေ့ကလည်းမနက်၈နာရီမှတစ်ချိန်ည၈နာရီမှတစ်ချိန်စတင်ထုတ်လွှင့်ခဲ့ပါသေးတယ်။နားထောင်မှုအတွက်ကတော့ Tanban Digital Radio ဆိုရင်ရရှိပါပြီ။အိမ်တိုင်းတစ်လုံးစီဝယ်ထားကြဖို့အတွက်လဲတိုက်တွန်းထားပါသေးတယ်။အကြံပေးစစ်ကောင်စီကတော့ Radio NUG ကိုပြည်သူတွေနားမထောင်စေနိုင်မှုအရေး Radio ဈေးကွက်ထဲမှာတင်ဆက်မှုတွေအထိပြုလုပ်ထားတာပါ။အဲ့ဒီလိုပဲ Radio NUG နဲ့ပတ်သက်သူတွေကိုအရေးယူမယ်ဆိုတဲ့အထိကြီးညာထားပါတယ်။ Radio NUG ကိုအကြံပေးစကားစလို့ဘလောက်ထိထိတ်လန့်နေလဲဆိုတာအသိသာကြီးပါ။ပြည်သူတွေအနေနဲ့လည်း NUG ရဲ့သတင်းထုတ်ပြန်မှုတွေကိုသိရှိနိုင်မှုအတွက် Radio NUG ကိုစောင့်မျှော်နားတော်တာဆင်မှုသတင်းစကားပါလိုက်ပါရစေ။ဆလဘီပြည်သူ့အစိုးရ NUG နဲ့ဆင်ဆက်မပြတ်ဆက်သွယ်ပြီးမြန်မာဒီမိုကရေစီပြန်လည်ရရှိရေးအတွက်ကြိုးပမ်းသွားမယ်လို့တောင်ကိုရီးယားအစိုးရသမ္မတယုံကပြန်ကြားစာပေးပို့ခဲ့တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။တောင်ကိုရီးယားအစိုးရရဲ့သမ္မတယုံစာမျက်နှာမှာပြည်သူ့အစိုးရ NUG ကိုတရားဝင်အသိအမှတ်ပြုလက်ခံပေးရန်တောင်းဆိုမှုကိုဇူလိုင်လ9ရက်နေ့ကနေဩဂုတ်လ4ရက်နေ့အထိတလှတာပြုလုပ်ခဲ့ရာတောင်ကိုရီးယားနိုင်ငံသားတွေနဲ့မြန်မာနိုင်ငံသားတွေစုစုပေါင်း 26,000 ကျော် 26,428 ဦးပါဝင်တောင်းဆိုခဲ့ကြတာပါ။တောင်ကိုရီးယားအစိုးရကအဲ့ဒီလိုသမ္မတယုံစာမျက်နှာမှာတောင်းဆိုခဲ့ကြတဲ့အကြောင်းအရာပေါ်တလအတွင်းတောင်းဆိုသူဥယျာဉ်2သိန်းနဲ့အထက်ရှိပါကအစိုးရအနေနဲ့ပြန်လည်ဖြေကြားပေးရတာကြောင့်ဒီကနေ့ဩဂုတ်လ26ရက်နေ့မှာသမ္မတယုံစာမျက်နှာကတဆင့်ပြန်ကြားစာတစ်စောင်ထုတ်ပြန်ပေးခဲ့တာဖြစ်ပါတယ်။တောင်ကိုရီးယားအစိုးရရဲ့ဖြေကြားချက်အပြည့်စုံကတော့အောက်ပါအတိုင်းဖြစ်ပါတယ်။တောင်ကိုရီးယားအစိုးရသည်မြန်မာပြည်အခြေအနေများစတင်ဖြစ်ပေါ်ခဲ့သည့်အချိန်ကလေးကပြည်သူများကိုထောက်ခံကြောင်းအချိန်ချင်းထုတ်ဖော်ပြခဲ့ပြီးပြည်သူများကိုမတရားနှိပ်စက်ခြင်းရပ်တန့်ရန်နိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်နှင့်ဖမ်းဆီးခံထားရသူများကိုချက်ချင်းလွှတ်ပေးရန်မြန်မာဒီမိုကရေစီနှင့်ငြိမ်းချမ်းရေးတည်ဆောက်မှုပြန်လည်ရရှိရေးအတွက်စဉ်ဆက်မပြတ်တောင်းဆိုလာခဲ့ပါသည်။ပြည်ခဲ့သည့်မတ်လတွင်လည်းမြန်မာပြည်နှင့်နိုင်ငံတော်ကာကွယ်ရေးလုံခြုံရေးကဏ္ဍများတွင်ပူးပေါင်းဖလှယ်မှုအသစ်များရပ်တန့်ခြင်းစစ်ဘက်သုံးဆိုင်ရာပစ္စည်းများတင်ပို့ခြင်းအားခွင့်မပြုခြင်းမြန်မာပြည် ODA project များပြန်လည်စီစစ်ခြင်းနှင့်တောင်ကိုရီးယားနိုင်ငံအတွင်းကနေမြန်မာနိုင်ငံသားများအားလူသားချင်းစာနာတဲ့အထူးနေထိုင်ခွင့်ပေးခြင်းတို့အားထုတ်ပြန်ခဲ့ပါသည်။တောင်ကိုရီးယားအစိုးရသည်အနာဂတ်တွင်လည်းမြန်မာပြည်သူများ၏စာနာနှင့်ကိုက်ညီသောလမ်းစဉ်ဖြင့်အခြေအနေများဖြေရှင်းနိုင်ရန်စဉ်ဆက်မပြတ်ဆောင်ရွက်သွားမည်ဖြစ်ပြီးထိုလမ်းစဉ်တွင် NUG အစိုးရအပါအဝင်အဓိကတာဝန်ရှိသူများနှင့်စဉ်ဆက်မပြတ်ဆက်သွယ်ဆောင်ရွက်သွားမည်ဖြစ်ပါသည်။တောင်ကိုရီးယားအစိုးရသည်နိုင်ငံတကာအတိုင်ပင်နှင့်နီးကပ်စွာပူးပေါင်းရင်းမြန်မာဒီမိုကရေစီနှင့်ငြိမ်းချမ်းရေးတို့အတွက်ဆက်လက်ကြိုးပမ်းဆောင်ရွက်သွားမည်ဖြစ်ကြောင်းထုတ်ပြန်ထားတာဖြစ်ပါသည်။Get on, move, how y'all need? Get on, move, how y'all need?